ဆရာကြီးဒီမှာမင်္ဂလာပွဲဆက်ကနေမှာအေးမိပြီနှာရည်ရည်ယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမိလို့နှာရည်ရည်နာပိတ်ခြင်းနားနာတက်ခဲခြင်းနဲ့တွက်ကွေးတို့ကိုပိတ်ကြရွက်ပေါ်ရင်မတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းမင်္ဂလာပါကျွန်တော်ဝင်းကြီးပါခင်ဗျာဒီနေ့ကျွန်တော်တို့ခမာရွတ်မီဒီယာနဲ့တင်ဆက်မယ့်စီစဉ်ကတော့လက်ပြကူထူးခြားသူများဆိုတဲ့စီစဉ်ဖြစ်ပါတယ်ဒီနေ့ကျွန်တော်တွေ့ဆုံမဲ့ဂယ်မီဆူရှင်တူပါတော့ဆွေစဉ်ထိုက်ဖြစ်ပါတယ်မင်္ဂလာပါ Grace မင်္ဂလာပါရှင့်Grace ဆိုကျွန်တော်သိတာကရှင်မွာရွှေရှင်ထုတ်လို့ရတယ်ပြီးတော့ဦးကျော်ရဲ့ပြည့်တဲ့ဆီလွာစီနော်ဆီလွာစီကတော်ထူးခြားလို့ကျွန်တော်ထင်တယ်ဘာလို့ဆိုတော့ကားတကားထဲမှာမင်းသမီးလဲနာမည်ကြီးတယ်မင်းသားနှစ်ယောက်လဲနာမည်ကြီးတယ်နော်ဟုတ်ကဲ့ Grace တွေ့ခဲ့တာကဇော်ဝိုင်းလင်းထင်ဒီတုံးအောင်စလုံးကတပြိုင်တည်းမှာတရုတ်ဆောင်လောကကိုရောက်သွားခဲ့ကြတယ်အဲ့တော့ကျောသိနေတာလေခုတရုတ်ဆောင်တင်တဲ့နယ်ဖွင့်ရတယ်ပေါ့နော်ရှင်မဥကျော်က Grace ကိုတင်ခဲ့တာဘယ်လိုများတင်ကြားပို့ချခဲ့တယ်လဲပေါ့ဟုတ်ကဲ့အခုနောက်ပိုင်းအများစုလုပ်နေတာကတော့ဒီရုပ်လှုပ်ရှားမှုကိုဇောင်းပေးပြီးတော့တင်ရတယ်ဟို Constantine ရဲ့ formula နဲ့တင်ကြတာလေကျမတို့ကြတော့စိတ်ခံစားမှုဇောင်းပေးပြီးတော့လုပ်ရတယ်ဂရော့စကီးရဲ့ formula နဲ့သင်ရတာလေဂရော့စကီး formula မှာဟိုလိပ်ပြကူပေါ့နော် character ရဲ့စိတ်ကိုအထဲကိုထည့်တဲ့နေရာမှာတက္ခလေ့ကျင့်ခြင်းအပြင်ကိုယ့်ရဲ့ပင်ရင်းပေါ့နော်စိတ်ကပျောက်သွားပြီးတော့ character စိတ်ကကူးဝင်သွားတဲ့နည်းကိုသုံးပါတယ်အဲ့ဒါကိုကျမတို့ဟို6နှစ်လောက် training ပေးပါတယ်အဲခုနှစ်တန်းအောင်ပြီးတဲ့ summer grade ကနေကျမကသင်တန်းတက်ရတယ်အဲ့ဒါကနေ10တန်းအောင်ပြီးမှရိုက်မယ်လို့ပြောပါတယ်ဒါကြောင့်မို့10တန်းကိုလည်းမအောင်အောင်ဖြေရပါတယ်ဘာလို့လဲဆိုတော့အဲ့ဒီရုပ်ရှင်ရဲ့ character တက္ကသိုလ်ကျောင်းသူလေးဖြစ်တဲ့အတွက်အထက်တန်းကျောင်းသူနဲ့တက္ကသိုလ်ကျောင်းသူရဲ့ responseသာကွာရဲလို့တော့ဆရာကပြောတယ်ဗောအဟိုရွယ်တုန်းကတော့ဗာပြောရဲဆိုတာမသိဘူးအခုကြားမှာတတိထားမိတယ်မှန်ပါတယ်အဲတက္ကသိုလ်ကျောင်းကြီးတကယ်လေးဖြစ်သွားတဲ့အခါကျတော့လေတက္ကသိုလ်ကျောင်းသူလေးရဲ့ဝတာစားတာဟန်ပန်နေအကုန်လုံးကအဲ့လိုဖြစ်သွားတာဗောနော် Now စာလုံးနေဗော dialogue တွေစကားလုံးနေဟာဟိုပြောရင်းနဲ့ဆရာပေးတဲ့စကားလုံးကိုပဲပြောတာပဲဒါပေမဲ့လေ့ကျင့်ပန်များတဲ့အခါကျတော့အသားကျသွားတယ်အဲ့တော့ formula အရာတော့သူကတရုပ်ဆောင်ကနေစိတ်ကိုအရင်ခံစားရမယ်ပြီးသွားလို့ရှိရင်စိတ်မှန်လာရင်အတ္တမှန်လာမယ်အတ္တမှန်လာရင်ရုပ်လှုပ်ရှားမှုမှန်လာမယ်ဆိုတော့ method နဲ့သွားတာပေါ့ဟိုဘက်ကပရိသတ်က absorb လုပ်တဲ့အခါကျတော့သူကပထမဦးဆုံးရုပ်ကိုကြည့်ရပြီးတော့မှသူဘာပြောနေလဲဆိုတော့အတန်ကိုကြည့်ရပြီးတော့မှသူ့ရဲ့စိတ်ကိုကြည့်ရအလိပ္ပာကဒီလိုကူးရတာဖြစ်ပါတယ်ဟုတ်သူ့ဖြစ်ဖြစ်ကန်ရုပ်သူ့မှာမင်းကလေးတငယ်ချင်းတယောက်ရှိတယ်။တော့စတော့သူတို့ရိုးတနက်ခင်မညတော့ဗောလေ။နောက်ကြတော့တဖြည်းဖြည်းသူစိတ်တည်းဆန်းလာ။အဲဒီတငယ်ချင်းကိုဖွင့်ပြောလို့ဟိုကလက်ခံရင်တော်ရဲ့လက်မခံနိုင်ဘူးဆိုရင်တယောက်နဲ့တယောက်ခင်မပြက်ကုန်ရမှာလားလို့သူခေါ်ကြတယ်ဗော။ဩဒါတော့ဘာမှဆိုင်မအောင်ကိုကနေရ။ကိုရင်ထဲမှာရှိတာကိုကိုရိုးတသာဖွင့်ပြောတာပဲဟာ။သူတငယ်ချင်းကလည်းစိတ်ဆိုးကြမလို့ပါဘူး။ခင်ဗျာကြောက်ရတာဟုတ်ပြီ။အော်ခုတငယ်ချင်းကိုပြောလိုက်ပေါ့။ကြောက်ကြမလို့ပါဘူးလို့။ဆုံးဖြတ်ရခုနပြောလိုက်။အဲ့လိုဖွင့်ပြောတော့ဟိုကစိတ်ဆိုးသွားမယ်လို့။ဆက်ပါဘူးလို့ဆိုနေကိုတန်းနေရတယ်။ဟုတ်ပါမလားဗျာ။အော်ဒီမှာကြောက်ကိုမသိတာဘူး။ကို့ချစ်ပါတယ်လို့လာပြီးတော့ပြောရင်ဟာခုဆိုးကြမှာမဟုတ်တာပဲ။ဒါဖြင့်ကျွန်တော်ဖွင့်ပြောတော့ရှင်ဆရာရှင်မဦးကျော်တော့ရန်ထူကြပါရဲ့ဘာလို့ဆိုတော့သူပမာသုံးရိုက်တဲ့ရွှေရင်သိမ့်သိနော်ရွှေရင်သိမ့်သိဆိုရင်ဆဆန်းအေးကိုသူရွံမြောက်တဲ့တူကိုစောင့်နေတော့ကိုရဲ့တူတကယ်ဆက်ချောင်းနဲ့အရွယ်ရောက်တဲ့ခါကျမှရွှေရင်သိမ့်သိဆိုတဲ့ကောင်ကိုရိုက်တယ်နော်သူကဟို character ကိုမွေးထားတာလေဟုတ်တယ်မွေးပြီးသွားတော့မှ character နဲ့လိပ်ပြာကူးနိုင်မဲ့လူကိုမိုးလှုပ်လာတာဖြည်းဖြည်းနဲ့ကျမတို့ကလည်းဒီတိုင်းပဲခုနှစ်တိုင်းချစ်တယ်ဆိုကလေးပဲစော့နေတာပေါ့နော်ဒါပေမဲ့သူဖြည်းနဲ့ train လုပ်လာတက္ကသိုလ်ကျောင်းသူဖြစ်မှာပဲရိုက်မယ်ဆိုတက္ကသိုလ်ကျောင်းသူဖြစ်မှာရိုက်မယ်ဒီလိုသူ့ရဲ့ pre production ကြီးอ่ะပေါ့နော်တအားကောင်းလုံးတဲ့အတွက်ကြောင့်မလို့သူ့ရဲ့ကားတော့မှာပါလာခဲ့တာအသစ်ဆိုပေမဲ့လို့လည်းပဲခေါင်းဆောင်မင်းသားမင်းမီးတွေတော့မလို့တုံးအောင်စလုံးတစ်ခါတည်းအောင်မြင်သွားတယ်နော်တုံးအောင်စလုံးကိုအောင်မြင်ခဲ့တာရှားပါတယ်ရုပ်ရှင်ကလည်းအောင်မြင်တယ်တရုပ်ဆောင်တုံးအောင်လည်းအောင်မြင်သွားတာပေါ့နော်แล้วไอ้อย่างนี้บิโลเกรซดอกชอบเน
ောက်ထပ်ချင်းမောင်းနဲ့မရိုက်ရိုက်ဖြစ်ပါတယ်အဒုတိယကားကိုကြတော့ကျမငငယ်တုန်းကဟိုဘူဂီလေးနဲ့ယောက်ျားလေးလိုမျိုးနေတဲ့ character ကိုသူကအဲသဘောကျလို့ဆိုနှမမယ်ထွေးငယ်ပါသေးဆိုတော့ကားတစ်ထုပ်ကိုရိုက်ပါတယ်အဲ့ထဲမှာယောက်ျားလေးလိုမျိုးတယုတ်စားတော်မွားလေးလိုမျိုးနဲ့ဟိုအပုတ်တစ်ခုအနေထွက်ပြေးတာမျိုးနောက်ဟိုရေတဲကိုခုံချရမယ်ဆိုတော့ဒီမှာရေကူးတာကို9တန်းလောက်ခရေရ1600 training ပေးပါတယ်အဲဒီလိုမျိုးနဲ့လည်းရိုက်ခဲ့ပါဒီ character လေးလည်းကောင်းပါတယ်မင်းမိပါရစီရောက်တော့မင်းကြိုက်တယ်လို့ပြင်းနိုင်တယ်လုံနိုင်တယ်ခုလိုဒုနဲ့နှစ်ယောက်တည်းနေတော့မှတခြားလူတွေကမင်းမင်းလေးတယောက်ဆိုတာမသိအောင်တတ်နိုင်စုံဖုံးပြထားမှာဒါဖြစ်ရင်ကျွန်တော်ဒါရီအလုံးပြန်ဖြုတ်ပလိုက်မယ်လीအဲတခုပဲကျွန်တော်မင်းကျင်တဲ့စကားတလုံးအကူဖြစ်မင်းပုံနေရတော့ခက်ပါလားကွာတကယ်ဗာမေးဟုတ်မလားကဲမင်းနွားကြောင့်အဖြေဖျားလောင်းတဲ့နော်ခုလိုပြင်ဆင်လိုက်တော့ကျွန်တော်မလှောက်လိုက်ဒီဒီချာချာအားရအောင်ကြည့်ပြီးမှဖျားမယ်နော်ဒါပဲလှပါရကွာသိကူလှပါရတဲ့ Now ဟိုထူးထူးချာချာကတော့ဟိုဘဲပကြီးရေးလို့မမီဆိုတဲ့ကားပါပဲအဲ့ဒီဘဲပကြီးရေးလို့မမီဆိုတဲ့ကားမှာတော့သူဟိုစိတ်သိမ့်ကြမ်းနဲ့မာတဲ့ပေါ့မြို့သမီးလေးတယောက်အဖြစ်နဲ့ပါပါတယ်အဲ့ဒါအတွက်ဆိုလို့ရှိရင်အဒီ character ကိုရိုက်တော့မယ်ဆိုတဲ့အတွက်ကြောင့်မလို့ဦးစိတ်မြင်ရလဲပဲကျွန်မကိုအဲ့ဒီတုန်းကဒေါက်တာအုံးမောင်ရဲ့စိတ်ဒစာဆေးရုံလေးတရားလေးမှာလေအဲ့မှာကျွန်မတို့၃ရက် visit သွားပါတယ်ပထမတစ်ရက်မှာအလွန်တရာမှကြမ်းတမ်းပြီးတော့တယောက်တည်းသွက်ခတ်ထားရတဲ့လူကိုကြည့်ရပါတယ်။နောက်ဒုတိယတရက်မှာကျတော့တော်တော်လာလာနဲ့စိတ်ကူနေရတဲ့လူပေါ့။အလွန်မှဖြော့ပြီးတော့လောကကြီးကိုဘယ်လိုမှမခံနိုင်တဲ့လူကိုကြည့်ရပါ။နောက်တစ်မျိုးကကျတော့သူကတော်တော်လာလာနဲ့တောင်းတော့ရောရောသူကသူလည်းပဲကောင်းနေတယ်လို့ပဲထင်ရတဲ့လူတွေကိုကြည့်ရပါတယ်။အမျိုးသမီးဆောင်ကိုသွားရတယ်။အဲသူတို့ရဲ့လက်ဟန်ချီဟန်နေမျက်လုံးနေထားတွေပြောတာတွေအဲ့ဒါတွေကိုကြည့်ရပါတယ်။ဒီလိုနည်းအားဖြင့်ကျွန်မဒီဘဲပကြီးရေးလို့မမီရောက်တဲ့ရိုက်တဲ့အခါကျတော့လေအဲ့ဒီ character လေးကိုကောင်းအောင်လုပ်ပေးနိုင်ခဲ့ပါတယ်။ဟို Grace ဘာမှလည်းဒါကသမိုင်းမှတ်တိုင်လို့ပဲပြောလို့ရတယ်။ဘာလို့လဲဆိုတော့ဒီကားကိုနောက်ထပ် second version third version တွေထုတ်ကြပါတယ်ထုတ်တဲ့ဟာတွေကြတော့ကျမတို့ဆရာကအလွန်တရာမှဒီ character ဟာ purify ဖြစ်တယ်ဖြူစင်တယ်သူ့မှာဘာမှဟို sexual appeal မရှိဘူးဆိုတာပေါအောင်ပြပါတယ်ကျမလည်းပဲဆရာပြောတဲ့အတိုင်းပဲလုပ်ပါတယ်ဒါပေမဲ့နောက်ပိုင်း version စီကြတော့သူက sexual appeal ပေါ်လာတဲ့ခါကျ character ကနည်းနည်း distorted ဖြစ်သွားတယ်လို့ထင်တာပဲနော်ဟုတ်တယ်ဟုတ်တယ်အတားဒီဝတ္ထုကလည်းဆရာသိမ့်တန်းထွန်းရဲ့ဝတ္ထုကိုရိုက်တာအဲ့ဒီဓနုရွာကိုကျွန်မရောက်တယ်အဲ့ဒီမျိုးသမီးလေးနေခဲ့တဲ့အိမ်ကိုလည်းကြည့်ခဲ့ပါတယ်ဩဟုတ်ကဲ့အခုထိလည်းအိမ်ကလေးရောရှိရဲ့အဲ့ဒီကတကယ်အဖြစ်ပြက်ဖြစ်ပါ true story အဲ့ဒီကရွာသူကြီးရဲ့အကြောင်းကိုရေးတာအဲ့ဒီရွာသူကြီးရဲ့အတူတွေပါလေတွေ့ပါတယ်အဲရွာသူကြီးကတော့ဒေါသထွက်တယ်ဘာလို့လဲဆိုတော့ဆရာဆိုင်ဆရာသူ့အိမ်ပေါ်မှာတလားလာနေပြီးတော့မှသူ့အကြောင်းကိုရေးတယ်ဆိုပြီးတော့ပေါ့နော်အဲဒါပေမဲ့ဟိုလိပ်ပြာကူရတာထူးခြားပါတယ်ဒီကားဟုတ်ဟုတ်ဘောဆိုအဲ့ကမှ grace အောင်မြင်တယ်လို့အဲ့လူကြီးလုပ်တဲ့ဘူးကြောင့်လုပ်ပါလေအရာမနေမမမမဒီဘက်ကသူသားလုပ်ပြီးတော့အဖေအတွက်တင်လာခံတယ်လင်းထင်လဲအောင်မြင်ခဲ့တာပဲဟုတ်ကဲ့ဆင်းမောဦးကျော်ကားတွေကအဲ့လိုမျိုးတကယ်ကိုရုပ်ရှင်လောကမှာတမိုင်းမှတ်တမ်းတင်နိုင်တဲ့ကားတွေပေါ့နော်ဟုတ်ကဲ့ဟုတ်အဲ့တော့ reproduction ကိုတေချာလုပ်တာဟုတ်ကျမကလည်းဒါတွေကိုအမြင်နဲ့သိရင်လည်းကျမကိုယ်တိုင်လည်း reproduction ကိုလုပ်ရတာကိုကြိုက်ပါတယ်ဟိုသူဆိုလို့ရှိရင်လည်း script တစ်ခုကိုတစ်နှစ်နှစ်နေရေးတာကျမလည်းဒီတိုင်းပဲဒါနောက်လာရိုက်မဲ့ကားဆိုနှစ်နှစ်ရေးတာဟုတ်အဲ့ဒီလိုဖြစ်သွားတာဟုတ်ဟုတ်အဲ့တော့ဆွေစထိုက်အကြောင်းပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကမပြောမဖြစ်ฉันดาลุไม่ได้การละสิเพดิคุตาตะคุเดเพดิคุตาตะคุเพดิคุตาตะคุจ้ะรอเลยคาแรคเตอร์กะชาลีแชปลินเนี่ยเดกิตโซเร
ซาอุตีตีลีเลตวาเราเชียตุมาซาลงมาป่าวอายุดีจีไปไอ้ที่อายุดีไปหาจีบีดารามาไอ้ที่เชนงาฮัตตาก้ามยาวใหญ่ลุเชียนแคเดมีมียาวลุเปียวลุเลยไอ้อะตมีรู้อภัยด้วยแคเดมียุสุมันมีรู้กูดีสักกูเจ็บอะไรเจนข้าจารอโหชาลีเชปเลนเนี่ยเด็กเก่งมาเชียคอนเซปต์การอคลีเดียวเนี่ยลุเปียวเดียวกันนี่รู้คลีเดียวกูมวยซาร์เลยมวยซาร์บีรู้เมียอะไรบ่อเมียชาปีเดเป็นยังนี่รู้มาแล้วโอ้ตุตุคลีโอ้เมียยังโอ้ด้วยข้าจารอเปลี่ยนไปไล่เด็กคอนเซปต์เลยอะถ้าลีเวลีถ้าไม่รู้จะมารู้ว่าเปียอาซาบลารีเทียร์อะไรบ่โอ้เรนกาชาโอ้เลเทจันอะบ่ตากลีพี่เดียวจะมารู้เมียมากาชาโซลูชันชิมพิวจันเนาะไอชิมพิวจันเนี่ยอุตส่าห์โอ้ชิมพิวลูชันเมียโอ้พี่โอ้ป้าเลยสระเลยเชียร์เลยเวลูเชียร์ไอ้อะไรด้วยสุรโอ้โหแบบนี้รู้ปจีกาลียานี่ซาบีรู้ขอลาแก่เราปีรู้โอ้ดีคลีเสียหานุ่มยันเนี่ยตัวตัวบาดาเดียสมมาเนี่ยนิจเดียสุราอุติบุตรเอสุราไอ้ลูกตามพ่อคลีรีสูบีรอไอ้ดามิวรู้ว่าดามิวรู้เทปิทาไอ้ลูกการเชอร์เนี่ยทอมมอนไปเลยเด็กขาจารอด่าชาลีเชปเลนเนี่ยเด็กกิดกูมีท่าราบอเนาะสูบีแม่ลูกกูเอครีเอชันลูกเนาะเนี่ยมาไอเดนติตี้เลยอะกงบาร์เนาะตัวมีเพียวไอคลีโฮเวอเกดมียาราပြောစရာကောင်းပါလေဒုက္ခကိုလူကမလုတ်ကင်းနိုင်ပါလို့အင်းရေဆိုလားအိမ်မော်ဆိုလားအမှန်စင်စစ်ကတွေ့ရင်မလို့ကျူးဆူတဲ့ဘဝပါပဲရှင်ရောင်လုံးဖွင့်ဘူးဝေစားလူရွာသမိုင်းနိုင်ရရှင်တောင်းလုံးနာထိုက်တဲ့ပန်းပရိတ်တွေလည်းရှိကြလို့ပင်ကြရပေါ်ရေမတင်လို့အများဆုံးတက်တာပျောက်ကင်းစေလေဒီကိုကျင်းပျော်ပျော်စရာကောင်းတာအဲ့ဒီနှစ်မှာပဲဆွေစင်တိုက်ကလည်းကယ်မင်းရတယ်ဟုတ်တယ်အဲ့ဒီနှစ်ကတော့လေဟိုကိုယ်ရဲ့တာမကောင်းတာလားမသိဘူးဒီလားသုံးလေးခါတိုက်တာလေဒီဘက်ကဆွေစင်တိုက်နဲ့ဟိုဘက်ကဆွေစင်တိုက်နဲ့အဲ့ဒါဟိုအဓိကသရုပ်ဆောင်မှာလည်းပဲနှစ်ယောက်တိုက်တယ်အန်ဒီခင်ယူမင်းနဲ့တော့ဝါဝါဝင်းရွှေနဲ့နောက်အဲဇက်ဖို့ဇက်ရံလည်းအဲ့လိုတိုက်တယ်နောက်ဆုံးပစ်ကြတော့ကိုယ်လည်းငယ်တဲ့လူဆိုဇက်ဖို့ဆိုယူခဲ့ရပါတယ်ဟိုဘာပဲဖြစ်ဖြစ်လေနိုင်ငံတော်ကချီးမြှင့်တယ်မြန်မာနိုင်ငံကချီးမြှင့်တယ်အစိုးရချီးမြှင့်တယ်စုကတော့အဲ့ဒီစုကပထမဆုံးစုပါပဲဟုတ်အဲ့ဒီအကယ်ဒမီနေ့မှာဟိုဂရိဆက်ကိုစင်မြင့်နဲ့ပြဿနာရှိနေပြီနော်ရှိနေပြီဒါပေမဲ့တန်တဲဝန်ကြီးကိုယ်တိုင်ကအောင်ထုံးလေးကိုပါခေါ်ပြီးတော့၃ရောက်ကားတစ်စီးတည်းနဲ့လာရမယ်ဆိုတဲ့၃ရောက်သွားကြတာဆိုတော့မှတ်မယ်နော်ကျွန်တော်မှတ်မိတယ်ဟို professional life ကို personal life နဲ့ခွဲရမယ်လို့ဆရာကလည်းသင်ပေးလိုက်ပါဟုတ်ဟုတ်အဲ့လိုသွားကြတော့နော်၃ရောက်စလုံး gaming ရတယ်ပေါ့နော် Swiss Grace Academy ရတဲ့ကားကမင်္ဂလိရှင်ဆန်တာနော်မင်္ဂလိရှင်ဆန်တာဒါဆရာမောင်သိန်းဆိုင်ရေးတော့တယ်ဝတ္ထုကိုရိုက်တယ်ကားပေါ့ဟုတ်ကဲ့အဲအဲ့ဒီတော့ကတော့သူကအမေနဲ့တမီးများကိုတမီးအမေနဲ့တမီးများခွင့်မပြုဘူးနာမည်ခွင့်မပြုလဲတဲ့ကိုသူကမင်္ဂလိရှင်ဆန္ဒလို့ပြောင်းသွားတယ်ရောင်းဝမြင်မြတ်နော်ဟုတ်ကဲ့ပါရှင်ရောင်းဝမြင်မြတ်ဟုတ်ကဲ့ပါရှင်အဲ့ဒီမှာအမေကိုမချေနှက်တဲ့တမီးတယောက်အနေနဲ့မီဒီယာနဲ့တရုတ်ဆောင်အောင်တမီ3-4ယောက်ရှိရလေ3-4ယောက်ရှိတယ်အဲ့ဒီကတည်းကနေပြစားအကြီးဆုံးအကြီးဆုံးမှာလေ तू ကတကယ်တော့ဟိုအရင်အမအမွေးတယ်ဒူမကိုပြန်မွေးစားတာမျိုးလေအဲကိုယ့်ရဲ့အဖေနဲ့ဒုတိယအိမ်တောင်ပေါ့အဲ့ဒါအတွက်ဆိုတော့ကလေးကငုံစိတ်ရှိတယ်ပေါ့တက္ကသိုလ်ကျောင်းသူလေးလည်းဖြစ်တဲ့အခါကျတော့သူ့ရဲ့ညီမလေးတွေရှေ့ရပေါ့ဆရာကြီးပေါ့လေအဲ့လိုမျိုးနဲ့အဲဦးညွန်ဝင်းကို
family တွေဟိုအဝင်ခံနိုင်တာပေါ့ defend ဖြစ်တာအဲ့ character ကိုကြိုက်ပါလေကျွန်တော်အဲ့ဝတ္ထုလေးကိုဖတ်တာကြာပြီလေပြီးတော့မှဥအောင်မြတ်ကဒီဝတ္ထုကိုရိုက်မယ်ဆိုတော့ကျွန်တော်ဒီ character ကိုကြိုက်လို့ဆိုတော့လက်ခံပါတယ် now ဝတ္ထုကဖတ်တာကြာလာတဲ့ခါကျတော့ဒီထဲမှာရှိနေတဲ့သူ့ရဲ့character ရဲ့လက်ပြလေကိုယ့်အတွက်ကူးသွားဖို့ကအလွန်မှလွယ်တယ်။ Now အခန်းကလည်းအရန်ကောင်းတယ်။အဲ့ဒီအချိန်မှာကိုယ်ကလည်းကောလိပ်ကျောင်းတက်နေတဲ့အချိန်တက်ကဲသူအကျောင်းသူကြီးလည်းဖြစ်တယ်။ဟိုမှာလည်းစေးတက်ကဲသူအကျောင်းသူဖြစ်တာပေါ့။အဲ့လိုအကျောင်းကျောင်းကြီးတိုက်ဆိုင်လာလို့ရှင်ကောင်းတဲ့ character ကိုရဲဝင်သွား။ဟုတ်ဟုတ်။အဲ့တော့ဟိုဒါကတော့ဥပမာမြန်မြန်ရိုက်ခဲ့တာပေါ့နော်။နောက်တော့ Chris ရဲ့ပတ်သက်ပြီးဟိုအမြင်ဆန်းပြီးတော့ရန်နမကြီးခဲ့တဲ့ကားတစ်ခုရှိတယ်နော်အဲဒါရိုက်တာရွှေတုံးပြည်အောင်ရိုက်ခဲ့တာအဖိုးတော်မြတ်ဟုတ်ကဲ့အဲ့ဒီတော့ကတော့ဒီလိုမျိုးဆင်းမင်းကော့စတူမ်ပို့တာပါညာမမရွှေရှာမမရှိဘူးလေအဲဂရေးစာအိတ်ကားမှာဆင်းမင်းကော့စတူမ်ပို့ပြလိုက်တဲ့အတွက်ကိုပွက်လို့လည်းရက်ကူညာတယ်ပွက်လို့ရက်ကူညာတယ်အဲ့ဒီကာရက်တာကိုလည်းကျွန်မကြိုက်ပါတယ်တကယ်တော့သူ့ရဲ့ concept က my fair lady concept ပဲလေဟိုနည်းနည်းဆင်းရဲတယ်ဆင်းရဲတဲ့နောက်ဘက်ကဘာမှအခြေခံမရှိတဲ့လူကနေတော့မှအဲတဘဝကိုပြောင်းသွားတယ်ပြောင်းသွားတဲ့အခါမှာဟို my fair lady မှာတော့တအားကြီးလွတ်သွားတာတွေပါရှိတာပေါ့နော်ဒီမှာတော့သူတို့ဗမာလိုထိန်းသိမ်းသိမ်းနဲ့ရိုက်ထားတာကိုတွေ့ရပါတယ်ဟုတ်ပါခါခါပြီးဘဝကြီးလွတ်တာကနည်းနည်းလူတတ်တာကညံ့ညံ့ပထမစောဘတ်ကလေးကိုရှင်းပြခဲ့တယ်ကိုကိုရင်းလေးကိုရှင်းလို့လောက်လာကြတယ်ခါဆွေငှက်လေဟုတ်လားသူအမှန်လို့ပါနေနေဒီကမောက်ကြီးကျမ my family ကိုလည်းပြန်ကြည့်ပါတယ်အဲ့ဒီကားကိုရိုက်တဲ့အခါမှာလေအဲပြီးတော့ဆရာကကောင်းတာလေဟိုဇညုံးကအရင်ပေးထားတာအဲ့ဒီဇညုံးကိုကြည့်ရတာပေါ့အဲကြည့်ပြီးတော့ဒါကိုလည်းပဲ character arc လို့ခေါ်တယ်လေဇာကောင်ရဲ့ဇယိုက်အဝန်းဝိုင်းနေရမထွက်သွားအောင်လေကိုလည်းပဲသတိထားတယ်နောက်ဒါရိုက်တာများကလည်းပဲကိုယ့်ကိုဒီ character arc ထဲမှာပဲရှိနေအောင်ကြုံမသွားအောင်ဆိုတော့ထိန်းသိမ်းနေတာကိုကျမတို့ကလက်ခံတယ်လေအခုခစ်ကတော့သူကကျွန်ๆသွားတယ်ခဏခဏကျွန်းတယ်တခါတခါမဟုတ်ဘူးအဲ့ဒါမျိုးမြင်နေရတာပေါ့ကျမတို့တုန်းကတော့ဒါရိုက်တာကတာဝန်ကြီးတယ်ကျမတို့ဆရာကကျမတို့ရဲ့ခေါင်းထဲကိုတစ်ခုထည့်ပေးလိုက်တာပေါ့ art for art sake အနုပညာတဲ့ဟာအနုပညာအတွက်ပဲဖြစ်ရမယ်အနုပညာကိုသစ္စာရှိရမယ်ဆိုတော့ကျမတို့က character ကိုသစ္စာရှိရလေ character ထဲမှာ personal မှာပါလို့လေအဲ့လိုပြောင်းအောင်လုပ်ရမယ်ဆိုတဲ့စိတ်ကိုထည့်ပေးလိုက်တယ်ဒါမှလည်း art site ဖြစ်မှသာလဲသူကလိပ်ပြကူးပေးလို့ရတာလေအခုကတော့ technique ကိုသုံးတဲ့ခစ်ဖြစ်သွားတဲ့အခါကျတော့ expression ကို cue မဆိုင်တော့ဘလောက်ကြီးပဲ dialogues ကငိုနေပါတယ်ဆိုပေမဲ့လို့လေကျွန်မလည်း sensor ကြည့်တဲ့အခါကျတော့မျိုးလုံးကဘာမှမပါလားဒါမျိုးတွေသတိထားမျိုးလုံးကမငိုသိတာလေပြင်းတယ်တော်များသိတာဒေါသထက်တယ်ဆိုလို့မျိုးလုံးကဒေါသမှထွက်လာတာအဲ့လိုမျိုးပဲဆိုသူကအဲ့ physical ဆောင်းပေးထားတာလေ now ကျမတို့ခေတုံးကဆိုလို့ရှိရင် character ကိုစောင်းပေးတယ်လေ character oriented set ဖြစ်ပါတယ်အခုနောက်ပိုင်းနေကြတော့လူအများကိုသုံးတဲ့အခါမှာ plot oriented set ဖြစ်သွားတယ်အဲ့ဒါကြောင့်မလို့သူက plot တွေကိုစောင်းပေးလို့လိပ်ပြကူပြီးတော့ character တွေကိုဝင်စရာမလိုဘူးလို့ထင်သွားတယ်ဆရာကြီးဒီမှာမင်္ဂလာပွဲဆက်ကနေမှာအေးမီပြီးနှာရီရီယူနေလို့ဒီကိုချင်းပဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလို့နှာရီရီနာပိတ်ခြင်းနားနာတက်ခဲခြင်းနဲ့တွက်ကွေးတို့ကိုပိန့်ကြရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေလေဒီကိုချင်း